Home button. Okay, for YouTube channel ကိုကြည့်ရှုလေ့လာအားပေးနားဆင်ကြတဲ့ချစ်ရတဲ့ကြည့်အားလုံးပဲမင်္ဂလာပါခင်ဗျဒီတစ်ခေါက်မှာတော့ကျွန်တော်က Disable screen curtain. Google Play Product ကိုပိတ်တဲ့နည်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒါအခုဆိုရင်ကျွန်တော်ဒီအကြောင်းအရာလေးမစတဲ့ခင်မှာကျွန်တော်တို့ရဲ့ For YouTube channel လေးကို subscribe and like လေးလုပ်ပေးခဲ့ကြပါဦးခင်ဗျကဲအဲ့ဒါဆိုရင်တော့အကြောင်းအရာလေးကိုစလိုက်ကြမယ်နော်ဗီဒီယိုဆုံးတဲ့အထိအားလုံး like ပါကြည့်ရှုပေးဖို့ညွှန်လိုက်ပါတယ်ကျွန်တော်ဒီတစ်ခေါက်ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒါမီဖုန်းတွေမှာတော့ကျွန်တော်တို့ဒါ Play Product ကိုဘယ်လိုပိတ်ရမလဲဆိုတာကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဒါပေမဲ့တခြားဖုန်းတွေမှာလည်း like လုပ်ကြည့်ပေါ့နော်ဒါတွေကဟိုဖုန်းတိုင်းလိုလိုမှာရှိတာဖြစ်တဲ့အတွက်တူနိုင်တယ်ပေါ့နော်တူကောင်းလဲတူနိုင်တယ်အဲ့တော့စလိုက်ကြအောင်မြင်ဆုံး Home button. Quest setting နဲ့ဝင်လိုက်ပါ Settings. ပြီးလို့ရှိရင်ကျွန်တော် security status ထဲရှာပါ SIM cards and mobile networks. Security status. Security status. Okay security status ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့မှာ Back button. Security status. Find device off. find device Security update 2021-10-01. ကျွန်တော် Google Play Protect. Google Play Product ဆိုတာတွေ့အောင်ရှာပါပြီးလို့ရှိရင်တွေ့ပြီဆိုရင်ဒီမှာဝင်လိုက်ပါ Play Store. ဝင်လိုက်ပြီဆိုရင် Security status. Settings button. ဝင်လိုက်ပြီဆိုရင်ဒီမှာ Scan button. သူ scan လုပ်နေတယ် Recently scan. Play Protect ready. Learn more button. Play Protect. Navigate up button. Settings button. သူ setting ထဲဝင်လိုက်မယ် General. Scan apps with Play Protect. Improve harmful app detection. App privacy. Permissions for unused apps. Review permissions. Play Protect. Navigate up button. Play Protect setting. General. Scan apps with Play Protect. Switch on Play Protect. And scan this device and warn you about harmful apps. ဒီမှာဆိုရင်ဒီမှာ on နေရပါတော့ Scan apps with Play Protect. Switch on Play Protect. And သူ scan this setting ထဲ device ဝင် and ပြီး warn လို့ you ရှိရင်ဒီ about မှာ harmful apps. Turn off app scanning question mark. ဒီကောင်လေးကို off လိုက်လို့ရှိရင်ဒါ Play Product ကပိတ်သွားမှာဖြစ်ပါ Turn off button. ပိတ်လိုက်ပြီ Play Store. ဟုတ်ပြီ General. Scan apps with improve harmful apps. Scan apps with Play Protect. Switch off Play Protect. ဟောလိုက် scan app with Play Product ပေါ့နော်အဲ့ကောင်လေးကို Settings. on နေရတွေ့ရင် off လိုက်ပါအဲ့ဆိုတော့ဒါကိုယ့်ရဲ့ Play Product လေးကပိတ်သွားမှာဖြစ်ပါတယ်ဒီကောင်ရှိနေတဲ့ခါကျတော့ကျွန်တော်တို့အများဆုံးအခုကြုံနေရတယ်စနက်ကျူကတင်လို့မရဘူးတင်နေတဲ့အချိန်မှာ Play Product ကသူ့ရဲ့ security နဲ့မကိုက်ညီဘူးဖုန်းကိုထိခိုက်နေတယ်ဆိုပြီးတော့ဒီကောင်ပယ်ပြစ်တယ်ပေါ့နော်ရင်တော့လည်းကျွန်တော်တို့ကစနက်ကျူပဲသုံးနေရတယ်ဆိုတော့စနက်ကျူကိုမတင်မခိုင်းတဲ့ခါကျတော့ကျွန်တော်တို့မှ download ဆွဲရတော့အခက်ခဲရောက်တယ်တော်တော်များများလည်းကြုံရတယ်အဲ့တော့ကျွန်တော်တို့ဒီ Play Product လေးခဏပိတ်ထားပါပြီးရင်စနက်ကျူကိုတင်လိုက်ပါမဆိုကျွန်တော်ဆိုအဲ့လိုပဲလုပ်ထားရပါတော့ Stop temp email pro. နော် Stop lock screen. Snap SMU. Snap to. ဒီမှာဆိုကျွန်တော်ဒီမှာ Snap to. ကျွန်တော်အဲ့လိုပဲလုပ်ထားရပါတော့ဒီ snap ကျုပ်လေးကို Play Product ပိတ်ပြီးတော့တင်ပြီးတော့ Play Product ကိုပြန်ဖွင့်လိုက်တယ်အဲ့ဒါဆိုရင်ကိုယ့်ရဲ့ security နည်းနည်းတော့ထိခိုက်နိုင်တယ်ဆိုပေမဲ့သူက security ထိခိုက်နိုင်လို့ပဲပိတ်တာဆိုပေမဲ့ဘာမှကိုယ့်ဖုန်းကရေးကြီးဟာလည်းမရှိဘူးကိုယ့်ရဲ့ data ချက်လက်တွေကလည်းတာမန် daily mail သုံးနေကြပဲဖြစ်တယ်ဆိုရင်တော့ဒါလေးကိုဒီလိုမျိုးလေးလုပ်ပြီးတော့ကိုတင်ကျင်တဲ့ software လေးကိုတင်သုံးလို့ရပါတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်အခုတင်ဆက်ခဲ့တဲ့ tutorial နဲ့ပတ်သက်ပြီးတော့သိချင်တာပဲဖြစ်ဖြစ်နောက်ပြီးဖုန်းနဲ့ပတ်သက်တဲ့အကြောင်းအရာတွေသိချင်တာပဲဖြစ်ဖြစ်အောက်က comment တွေမှာကျွန်တော်တို့ရဲ့ personal chat တွေမှာလာရောက်မေးမြန်းလို့ရပါတယ်ကျွန်တော်တို့သိတဲ့လောက်ကိုလက်လန်းမီတဲ့လောက်ညီကိုတို့အားလုံးဖြေကြားပေးတော့မှာဖြစ်ပါတယ်ခင်ဗျအခုလိုအားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုလည်းကျေးဇူးများတင်ပါတယ် okay bye bye နောက် tutorial မှာပြန်တွေ့ကြမယ်နော်